အားလုံးပဲမင်္ဂလာပါSonnet generation ကနေကြိုဆိုပါရစေ။ကျွန်တော်ဒီတစ်ခါရှင်းပြပေးခြင်းနဲ့ပြောတော့ margin ဆိုတဲ့အကြောင်းအရာလေးဖြစ်ပါတယ်နော်။ Okay ကျွန်တော်တို့ margin ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့အယောင်းဝယ်လုပ်တဲ့အချိန်တိုင်းမှာကျွန်တော်တို့ရဲ့အယောင်းဝယ် transaction ကြီးပွင့်သွားဖို့အတွက်ကျွန်တော်တို့မဖြစ်မနေပေးရမယ်ကြိုပြီးတော့မှပေးထားရမယ်ငွေပေါ့နော်။ဒီအပြင်ဘာလဲဆိုလို့ရှိရင်deposit ပုံမျိုးပါပဲ။နော်ကျွန်တော်တို့ကအကောင့်ထဲမှာအဲ့သတ်မှတ်ထားတဲ့ margin ပမာဏပေါ့နော် amount လေးကျွန်တော်တို့ရှိဖို့ရလိုအပ်ပါတယ်အဲ့ဒါကိုကျွန်တော် margin လို့ခေါ်ပါတယ်margin တွက်ဖို့ရအတွက်သူ့ရဲ့ formula လေးကဒီတိုင်းလေးဖြစ်ပါတယ် price into ကျွန်တော် position size into contract size ကိုကျွန်တော်တို့ leverage နဲ့စာရပါတယ်ဆိုတော့ example ပေါ့ဗျာเนาะကျွန်တော်တို့အောက်မှာXAU USD equal 1680.00ဒါဒီဘာကိုပြောရလဲဆိုလို့ရှိရင်ရွှေတအောင်စရဲ့ဈေးနှုန်းပေါ့နော်ရွှေတအောင်စရဲ့ဈေးနှုန်းဒီ$1680တန်တယ်လို့ပြောတာပါဆိုတော့ရွှေမှာဆိုလို့ရှိရင်သူ့ရဲ့ contract size က1 standard lot ကိုကျွန်တော်တို့100အောင်စရှိပါတယ်เนาะအဲ့တော့1 lot လို့ပြောလိုက်လို့ရှိရင်100အောင်စပါနောက်တစ်ခါ 0.1 lot ဆိုလို့ရှိရင်ဒါ10အောင်စပေါ့เนาะသူ့မှာ 0.01 ဆိုရင်တော့ဒါ1အောင်စဈေးပေါ့เนาะအဲ့တော့ okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့ချက်ဆက်ကြည့်အောင်အဲ့တော့ margin အတွက်ကိုကျွန်တော်တို့ဘယ်လိုတွက်မလဲအကယ်၍များကျွန်တော်တို့မှာ leverage က 1:100 ယူထားတယ်ဆိုပါစို့เนาะအဲ့တော့ခုနကရွှေကကျွန်တော်တို့1680ဆိုတဲ့ဈေးဖြစ်နေတယ်အဲ့ဒီမှာကျွန်တော်တို့အယောင်းဝယ်လုပ်ချင်တဲ့ပမာဏက1 lot ဖြစ်တယ်เนาะအဲ့တော့ပြီးလို့ရှိရင်ကျွန်တော် contract size က100ဖြစ်တဲ့အတွက်ကျွန်တော်ဒီမှာ100စားထုတ်လိုက်တယ်ပြီးလို့ရှိရင်ဘာနဲ့စားမလဲဆိုတော့ကျွန်တော်တို့ leverage ကို100နဲ့တွက်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့1680ဆိုတဲ့အဖြေလေးထွက်လာပါတယ်အဲ့တော့ကျွန်တော်ဒီရွှေ1 lot နဲ့အယောင်းဝယ်လုပ်ဖို့ရအတွက်ကျွန်တော်တို့ရဲ့အကောင့်ထဲမှာ1680ဆိုတဲ့ဒေါ်လာမရှိလို့လုံးဝမရပါဘူးเนาะအဲ့တော့1680ရှိမှသာလျှင်ကျွန်တော်တို့ရဲ့ order လေးကပွင့်သွားမယ်လို့ဆိုလို့ချင်းဖြစ်ပါတယ်เนาะနောက်တစ်ခါဘာလဲဆိုလို့ချင်းကျွန်တော်တို့ဒီ leverage ကို 1:500 ထားမယ်ပေါ့เนาะဒါဆိုလို့ချင်းကျွန်တော်တို့ဘယ်လောက်ဖြစ်သွားမလဲဆိုတော့ဈေးက1680ဝယ်မှာက1 lot ကျွန်တော်တို့ရဲ့ contract size က100ကျွန်တော်ယူထားတဲ့ leverage က900ဆိုချိန်မှာကျွန်တော်တွက်လိုက်တဲ့အချိန်မှာ$336ကျွန်တော်တို့အကောင့်ထဲမှာရှိဖို့လိုအပ်ပါတယ်ဆိုတော့ဒါကဘာလဲဆိုတော့ဒါ leverage ရဲ့ power လေးပါပဲเนาะ leverage များတဲ့အတွက်ကြောင့်မို့ကျွန်တော်ရဲ့အကောင့်ထဲမှာရှိရမယ့်ငွေပမာဏနည်းနည်းလေးရှိအောင်လည်းလုံလောက်တယ်အကယ်၍ leverage နည်းလို့ရှင်တော့ကျွန်တော်ရဲ့အကောင့်ထဲမှာငွေများရှိဖို့လိုအပ်တယ်ဆိုတာလေးပါပဲเนาะအဲ့တော့ leverage ရဲ့နောက်တစ်ခုက margin ကိုကျွန်တော်နားလည်သွားပါလိမ့်မယ်ဆိုတော့ margin ဆိုတာဒီကျွန်တော် order တစ်ခုဖွင့်ဖို့အတွက်ကျွန်တော်လက်ထက်မှာ equity အနေနဲ့ရှိရမယ့်ပမာဏနော်သူတို့ကိုကြိုပြီးတော့မှပေးရမယ်ဒါစပေါ်ပေါ့နော်အဲ့ဒီပေါ်မျိုးကျွန်တော်တို့ဒိတ်ပဲတက်ရောက်ပါတယ်โอเคပါအဲ့ဆိုလို့ရှိရင်တော့ margin အကြောင်းလေးကိုနားလည်မယ်လို့ယူဆပါတယ်ကျေးဇူးအများကြီးတင်ပါတယ်